မင်္ဂလာပါရှင်2024ခုနှစ်မေလ31ရက်နေ့မှဇွန်လ6ရက်နေ့အထိမြန်မာတက္ကသိုလ်1386ခုနှစ်ကဆုံလဖြစ်ကျော်9ရက်နေ့မှကဆုံလခွဲနေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမူလဝါဒအခြေအနေခန့်မှန်းချက်များကိုနေပြည်တော်မူလဝါဒနဲ့ဇလားပေရာညွှန်ကြားမှုအစည်းအဝေးမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်ဩအခြေအနေမှာယခုရသက်တပတ်အတွင်းအနောက်တောင်ဘက်သုံးလီဟာမြန်မာနိုင်ငံတဝန်းလုံးသို့ဝင်ရောက်နိုင်ပါတယ်။ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ဩတို့မှာလေပြင်းရနဲ့ရေဝန်တစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်။ရှင်းကလာအတွင်းအနောက်တောင်ဘက်သုံးလီဟာအာအတင်းတင်းမှာအာကောင်းနိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်း၊ရှမ်းပြည်နယ်၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်မှာနေရာအနှံ့အပြားနဲ့ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီးရောက်ပိုင်း၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ကယားပြည်နယ်၊မကွေးတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပါတယ်။မြင်းဆုံပူချိန်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့နေပြီးတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ95ဒီဂရီဖာရန်ဟိုက်မှာ105ဒီဂရီဖာရန်ဟိုက်အတွင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ83ဒီဂရီဖာရန်ဟိုက်မှာ94ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ92ဒီဂရီဖာရန်ဟိုက်မှာ82ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။အနည်းဆုံးပူချိန်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ55ဒီဂရီဖာရန်ဟိုက်ခန့်ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ64ဒီဂရီဖာရန်ဟိုက်မှာ94ဒီဂရီဖာရန်ဟိုက်အတွင်းနဲ့နေပြီးတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ85ဒီဂရီဖာရန်ဟိုက်မှာ85ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။လေထုဆိုတိုင်းစားအခြေအနေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နယ်မကွေးတိုင်းဒေသကြီးတို့မှာ66ရာခိုင်နှုန်းမှာ86ရာခိုင်နှုန်းအတွင်းကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာ89ရာခိုင်နှုန်းမှာ86ရာခိုင်နှုန်းအတွင်းနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ89ရာခိုင်နှုန်းမှာ96ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွင့်ရင်ခွင့်ပြန်ထောင်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ32မီလီမီတာမှ42မီလီမီတာအတွင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာ20မီလီမီတာမှ31မီလီမီတာအတွင်းရှိနိုင်ပါတယ်။မြေကြီးတော်အောင်ရေအခြေအနေခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာ6သွေးအချင်းနေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းကယားပြည်နယ်နေပြီးတော့ပဲခူးတိုင်းဒေသကြီးရဲ့အရှေ့ပိုင်းနဲ့အနောက်ပိုင်းတို့မှာဆို့ဆို့အချင်းအနေနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတောင်ပိုင်းရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာပြည်ဝအခြေအနေအတည်တည်ရှိနိုင်ပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခန့်မှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။